ထောက်တညာပုံမြင်နေပြောပြီးတော့မင်းသားမအတူရှိနေကြခဲ့တာပါလေ။ဒီချိန်ခဏလေးဝင်နေတဲ့အချိန်မှာရွှန်းနေလေးပဲနဲ့တည်နေတာ။ရှင်ကြီးရိရှာဝေးပါနေလေအချိန်မှန်ကအမြဲတတိရိရာစေအဝေးကချစ်သူမင်းလေးငါကိုတတိယနေပါမလား။အချိန်မှန်တော့နှုန်းနီးနိုင်ဖို့ရဲ့ဒီချိန်ခဏလေးဝင်နေတာတွေ့အတူချပြီးတော့အမြဲချစ်သွားမယ်မင်းရဲ့နာမည်မှာရှိဦးငါရည်ရဲပါမင်းတယောက်တည်းရှိဦးငါရဲ့ဘဝမှာမင်းပဲပဲရှိဦးလွန်ရင်းနဲ့ငါမြစ်သိမ့်မယ်ရှိဦးသောင်းတီရှင်မယ်Running and I need them, she ooh.